Hello အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီကနေ့မှာဆိုရင်ကျွန်တော်တို့ဘာအကြောင်းပြောကြမလဲဆိုရင်ကျွန်တော်ဒီမှာ flex လေးကိုနည်းနည်းလေးဆက်ပြီးတော့မှကျွန်တော်တို့ကလစ်ကြအောင် okay အဲ့ဒီမှာ flex နဲ့ပတ်သက်ပြီးကျွန်တော်ရှေ့တုန်းကတော့ flex နဲ့ tutorials လေးလုပ်ခဲ့တယ် flex မှာရှိတဲ့ features တွေအကုန်လုံးအဲ့ဒါဒီ CSS ရဲ့ flex ကိုအခုမှမသိဘူးဆိုရင်လည်းကျွန်တော် description ထဲမှာထည့်ပေးထားမယ်ကြည့်ကြည့်ပါအဲ့ဒါဒီမှာ flex ကျွန်တော်ဒီနေ့အဓိကပြောချင်တာကျွန်တော်ဒီ flex grow ရဲ့ flex shrink ရဲ့ flex basis ဆိုရဲ့အကောင့်လေးတွေကိုကျွန်တော်နည်းနည်းပြောချင်တယ်ပြီးကြရင်ဒီမှာ flex နဲ့တုံးပြီးတချို့တော့ responsive အပိုင်းလေးတွေကိုဘယ်လိုလွယ်လွယ်ကူကူလုပ်လို့ရတယ်ဆိုတာလေးရဲ့ကျွန်တော်ပြောချင်တာcool အဲ့ဒါဒီမှာတစ်ချက်ကြည့်ကြအောင်ကျွန်တော်အဲ့ဒါဒီရက်ပိုင်းဒီ channel မှာကျွန်တော်ဒီ responsive အပိုင်းလေးတွေလုပ်ဖို့ရှိတယ်အဲ့ဒါဒီမှာကျွန်တော်ဒီနေ့ flex နောက်ပိုင်းနောက်ရက် design grid နဲ့ကျွန်တော်တစ်ချက်ကြည့်ကြည့်ကြအောင် cool stuff အဲ့ဒါဒီမှာပထမဆုံးကျွန်တော်ဒီမှာပြောချင်တာအဲ့ဒါဘာလဲဆိုကျွန်တော်တို့ရဲ့ responsive ရေးတဲ့အခါမှာဘယ်ကောင်ကိုရင်စရေးကြမလဲပေါ့ဟိုမှာကျွန်တော်ဒီ web ပေါ်မှာဆိုရင်ကျွန်တော်ဒီ responsive design ဆိုတာပြောမယ်ဆို device တွေရှိမယ်အဲ့ဒါဘာလဲဆို mobile device တွေပြီးရင်ကျွန်တော်တို့ ledger screen တွေအဲ့လိုမျိုးရှိမယ်ပေါ့အဲ့ဒါကျွန်တော်တို့က mobile ကိုရင်ရေးမလား website desktop ကိုအရင်ရေးမလားပေါ့အဲ့လိုမျိုးကျွန်တော်ဘယ်လိုစဉ်းစားကြမလဲပေါ့cool အဲ့ဆိုရင်ねဥပမာဆိုပါတော့ကျွန်တော်တို့ကကျွန်တော်အနေနဲ့ပေါ့ပြောရမယ်ဆိုရင်ကျွန်တော်ဒီကြည့်လိုက် web ပေါ်မှာဆိုရင်ねများတော့အဖြစ်ငါပြောမယ်ဆိုကျွန်တော် mobile design นี่ပြောမယ်ဆိုအပေါ်အောက် tag နေရတယ်အများကြီးပဲ okay ဟိုမှာအမလိုမျိုး specific design တွေအတွက်တော့မပြောလို့ဘူးအရင် complex ဖြစ်တဲ့တချို့တော့ module လေးတွေထည့်ထားတဲ့နေရာတွေတော့မပြောချင်ဘူးဒါပေမဲ့များတော့အဖြစ်ဆိုရင်ကျွန်တော်ဒီအပေါ်အောက် tag နေရတယ်ပဲ okay အဲ့တော့ဒီကိစ္စမှာဆိုရင်ကျွန်တော်ဒီခုဒီမှာကျွန်တော်ကြိုရေးထားရှိတယ်အဲ့ဒါပါလဲဆို VS Code မှာကျွန်တော်ရေးထားတာဒီရဲ့ဘာမှလုပ်ထားတာမရှိဘူးကျွန်တော်ဒီမှာအရင်ဆုံး HTML ကို breakdown လုပ်ကြရမယ်ဆိုရင်ဒီမှာ wrapper ပြီးရင်ဒီမှာ header ပြီးရင်ဒီမှာနောက်ထပ်ဒီ hero section လေးပြောမယ်ဆိုဒါလေးဒီကျွန်တော်တို့ website အဓိကဒီ landing section လေးပေါ့ပြီးကြတော့နောက်ထပ်ပါလာမလဲဆိုဒီ aside ဆိုတာဒီမှာဒီခုဒီမြင်နေရတဲ့ event တွေဘာတွေဖြစ်မယ်ပြီးရင်ဒီမှာ div ထဲမှာ article station ရှိမယ် okay ဒါမျိုးလေးပဲအဲ့ဒါဒီမှာကျွန်တော် CSS ဖတ်ကနေကြည့်ကြည့်မယ်ဆိုလဲကျွန်တော်ဘာတွေလောက်ထားလဲဆိုဒီမှာ themes တွေအတွက် custom properties လေးတချို့လောက်ထားတယ်ပြီးရင်ဒီမှာ header ကို flex နဲ့ align item center ဒါတော့တည်တဲ့အတိုင်းပဲheader ပေါ့ဒီမှာပြီးကြရင်ဒီမှာကျွန်တော်နောက်ထပ် header တွေက A ပြီးရင်ဒါလေးပဲ okay ပြီးကြရင်ဒီမှာ padding လေးနဲ့ပြီးကြတော့ဒီမှာ border radius လေးတွေနည်းနည်းပါးပါထည့်ထားတယ်ပြီးရင်ဒီမှာဒီ articles တွေကိုကျွန်တော်က flash direction colon ဆိုပြီးလောက်ထားတယ်ဘာလို့ဆိုကျွန်တော်ဒီမှာ spacing gap ကိုတစ်ခုနဲ့ cut တစ်ခုနဲ့ကြာမှာ 1m ချထားတယ်ပေါ့ပြီးကြတော့ဒီရဲ့ cut တွေမှာဒီမှာ background color လေးနဲ့ padding လေးပဲ cool အဲ့ဒါဒီမှာကြည့်လိုက်ကျွန်တော်တို့ဘာမှအထွေထူးရေးထားမရှိဘူးပြောမယ်ဆိုကျွန်တော်တို့ဒီသူကနေတူဒီမှာ mobile မှာဆိုရင် responsive ဖြစ်နေပြီပေါ့ okay အဲ့ဒါတကယ်လို့ဒါကျွန်တော်တို့ကအခုဒီရဲ့desktop အတွက်ဆိုရင်ကျွန်တော်ဒီမှာနည်းနည်း layout changes လေးတွေရေးပေးရမယ်ပေါ့ okay အဲ့ဒါဆိုဒီမှာတစ်ချက်ကြည့်ကြအောင်အဲ့ဒါတကယ်လို့ဒါပေါ့အခုဒီ case ခုနပြောတဲ့ကျွန်တော်ပြောတဲ့ mobile ကိုရင်ရေးမလား desktop ကိုရင်ရေးမလားပေါ့အဲ့ဒါဒီ case မှာဆိုကြည့်လိုက်ကျွန်တော်ဒါလေးကခုနကောင်လေးရဲ့ version တစ်မျိုးလေးဖြစ်လိမ့်မယ်ဒီမှာကျွန်တော်တို့okay အဲ့ဒါဒီမှာဒီတိုင်းတာတကယ်လို့ကျွန်တော်တို့က desktop ကိုအရင်ရေးရမယ်ဆိုကျွန်တော်တို့ရဲ့ရေးတဲ့ပုံစံကိုပြန်စဉ်းစားကြည့်ဘာလို့ဆိုမှဆိုပါတော့ကျွန်တော်ဒီ HTML တွေချလိုက်မယ် okay desktop version အတွက်ရေးမယ်အဲ့ဒါဒီကိစ္စမှာဆိုပါတော့ကျွန်တော်ဒီမှာ basic style လေးတွေကတူရင်တူလိုက်မယ်ဒီမှာ background color တွေ border radius တွေဒါပေမဲ့မတူတာပါလဲဆိုကျွန်တော်ဒီမှာ display ဒီ container ကြီးကို flash တော့၎င်း grid တော့၎င်းသုံးပြီးကျွန်တော်တို့ခုလိုမျိုး layout တွေလိုက်ချရမယ် okay အဲ့ဒါဒီမှာဒါဒီ desktop file ရေးလိုက်တာ okay desktop file ရေးပြီးပြီအဲ့ဒါကဒီမှာ mobile ရေးတော့မယ်ဆိုပြီးကျွန်တော်တို့ကဒီတိုင်းပြန်လုပ်လိုက်တဲ့အခါမှာကျွန်တော်တို့ဘာပြန်လုပ်ရမလဲဆိုရင်စဉ်းစားကြည့်ကျွန်တော်တို့ဒီ container ကြီးကို display flash လောက်ထားတော့ကျွန်တော်တို့ဒီခုလိုမျိုး normally ပြန်ဖြစ်ချင်တဲ့အတွက်ကြောင့်မလို့ display content တော့၎င်းဒါမှမဟုတ် display block တော့၎င်းပြောမယ်ဆိုကျွန်တော်တို့ရဲ့ desktop မှာသုံးခဲ့တဲ့များဟာတွေအကုန်လုံး reverse ပြန်လုပ်ပြရမှာ okay အဲ့ဒါဒီပြောရမယ်ဆိုကျွန်တော်ဒီတိုင်းရေးလိုက်တဲ့ပုံစံပဲအဲ့ဒီမှာကြည့်လိုက်ကျွန်တော်ဒီမှာဆိုရင်ဒီ position sticky တွေလည်းပြန်ဖြောင်းရမယ်ပြီးကြရင်ဒါတွေအကုန်လုံးပြောမယ်ဆိုကျွန်တော်သွားခဲ့တဲ့အဲ့ desktop first ကိုသွားခဲ့တဲ့ flow ကြီးကဘယ်လိုလဲဆိုပါတော့ကျွန်တော်ဒီပထမဆုံးဘာမှမရှိဘူးဘာမှမရှိအောင်ကျွန်တော်ကရှိအောင်လုပ်လိုက်တယ်ပြီးကြရင်ဒီမှာ mobile အတွက်ဘာမှမရှိအောင်ပြန်လုပ်လိုက်တယ်အဲ့ဆိုပြောသွားလန်းညာနှစ်လန်းသွားဖြစ်နေအဲ့ဆိုတကယ်လို့လားကျွန်တော်တို့က mobile first ကိုရေးခဲ့ရင် okay ဘာမှမရှိဘူး okay cool ဘာမှမရှိဘူးဒီမှာဘာမှမရှိဘူးဒါပေမဲ့အခုဒီကိစ္စမှာဘာမှမရှိတာကိုနည်းနည်းပါးပါး property လေးထပ်အပ်ပြီးရှိတာလုပ်လိုက်အဲ့ဒါဆိုရင်ပြောမယ်ဆိုကျွန်တော်ဒီတလန်းနဲ့ပဲလိုပဲမြင်တယ်တကယ်လို့အခုဒီဟာလေးက UU design လေးပြောမယ်ဆိုဒီမှာဆိုရင်ကျွန်တော်သုံးထားတာ display flash လေးတစ်ခုပဲပါတယ်ပြီးကြရင်အကောင့်လေးဖြောင်းလိုက်ရင်ကျွန်တော်ဟာဒီတစ်ခါတည်း mobile ပြန်ဖြစ် sorry ဒီတိုင်း stacking ပြန်ဖြစ်သွားမှာပဲ okay ဒါပေမဲ့စဉ်းစားကြည့်ကျွန်တော်တို့ website တွေအများနဲ့ဒီလိုရိုးရှင်းမနေဘူးအဲ့တော့ကျွန်တော်တို့ကရေးထားတဲ့မြကိုပြန်ပြီးကိုရေးထားတဲ့မြကိုပြန်ပြီး reverse ပြန်လုပ်ရမယ်ဆိုတဲ့အလုပ်ကြီးကပြောမယ်ဆိုတကယ်မလွယ်ဘူး okay အဲ့တော့ဒီ CSS တွေကိုစရေးတော့ကကျွန်တော်ဒီမှာကျွန်တော်တို့ team မှာရေးကြတဲ့အခါမှာဆိုရင်ကျွန်တော်ဘယ်တော့မှကျွန်တော်တို့ကဟိုပေါ့ responsive လိုက်မရေးဘူးဘာလို့ဆိုကျွန်တော်မရေးတတ်လို့ဘာလို့ဆိုစဉ်းစားရမယ်ဆိုရင်ရေးထားတဲ့မြဟာကြီးအကုန်လုံး reverse လုပ်ရညှော်လင်းတယ်လို့ဘယ်တော့မှမဖြစ်ဘူး design ကရှုပ်လေဘာလို့ဆို overflow တွေဖြစ်မယ် scroll တွေဖြစ်မယ်အကောင့်တွေအကုန်လုံးကို reverse ပြန်လုပ်ရဆိုတာတကယ်CSS ကိုမကြိုက်တဲ့အချက်ဖြစ်သွားရောဒါပေမဲ့အခုဒီကိစ္စမှာကျွန်တော်ဒီမှာ
mobile first တာရေးခဲ့မှာဆိုကျွန်တော်တို့ one way ပဲသွားနေတာအဲ့တော့ကျွန်တော်အားပြရတော့ website တွေရေးတဲ့ခါမှာဘယ်လို design တွေနဲ့အရင်ဆုံး mobile first ကိုရေးပြီးကြတော့မှ desktop ကိုရေးပေါ့အဲ့ဆိုရင်ကိုယ့်အတွက်အများနဲ့တလန်းသွားလမ်းကြုံနေပါပဲအဲ့ဆို cool အဲ့ဒီမှာကျွန်တော် basic style နဲ့ရပြီကျွန်တော်ဒီမှာနည်းနည်းဒီမှာ flex ရဲ့ properties လေးကြည့်အောင်ကျွန်တော်ဒီနေ့ပြောချင်တာကဒီရဲ့ flex နဲ့ responsive တွေရေးတဲ့ခါမှာ flex ရဲ့တချို့တော့ properties လေးတွေစိတ်ဝင်စားစရာကောင်းတာလေးတွေကျွန်တော်ဒီမှာနည်းနည်း like အမြင်ကြည့်ထားတာရှိတယ်အဲ့ဒါလေးတွေချက်ကြည့်ကြတာပေါ့ cool အဲ့ဆိုဒီမှာဆိုတော့ကျွန်တော်ဒီမှာအခုဒီမှာ mobile first ရေးပြီးပြီဘာမှတော့မဟုတ်ဘူး padding တွေထည့်လိုက်တယ် margin တွေထည့်လိုက်တယ်ဒါပဲအဲ့ဆိုဒီမှာကျွန်တော်ကဒီ desktop ကိုရေးတော့မယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်လိုက်မလဲဆိုတော့ကျွန်တော်ဒီကြည့်လိုက်ဘယ်သူမှတင်လို့မျိုးကြီးဆိုမကြိုက်ဘူးဘာလို့ဆိုကြည့်လိုက်အပြည့်ကြီးဖြစ်နေတာညာတော့ပြင်80% တော့၎င်း 70% တော့၎င်းအလဲကျနေတာမျိုးဖြစ်လိုက်မယ်အဲ့ဆိုကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုရင်media ပြီးရင် minimum width of width width of 70 pixel okay ကျွန်တော်ဒီမှာ80 pixel အဲ့ဆိုကျွန်တော်ဒီမှာဒါမျိုးဖြစ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ dot wrapper okay အဲ့ဆိုဒီမှာကျွန်တော်ရဲ့ container ကြီး okay ကျွန်တော်ဒီမှာ HTML နဲ့မှာကျွန်တော်ဒီမှာ dot wrapper ဆိုပြီးထားတာကျွန်တော်ဒီကောင်လေးကိုလိုက်ရေးချင်တယ်ဆိုရင်ဟောပေါ့ကျွန်တော် GitHub link လေးလည်းတင်ထားပေးမယ် okay တစ်ချက်ကြည့်ကြည့်အဲ့ဆိုဒီမှာ dot wrapper ဆိုပြီးရှိလိုက်မယ်တဲ့အဲ့ဆိုဒီ dot wrapper ကိုကျွန်တော်ဘယ်လိုလုပ်လို့ရလဲဆို width of 80% ဘာလို့ဆိုကျွန်တော်တို့အပြည့်မဖြစ်ချင်ဘူးအဲ့ဆိုကြည့်လိုက်ဒီလိုပေးလိုက်တဲ့ခါမှာဒီလိုဖြစ်သွားလိမ့်မယ်အဲ့ဆိုဒီမှာကျွန်တော်ဘယ်လိုလုပ်လိုက်မလဲဆိုဒီမှာ CSS trick တစ်ခုသုံးလိုက်မယ်အဲ့ဒါဘာလဲဆို margin left auto margin right auto အဲ့ဒါကျွန်တော်သုံးလိုက်မယ် okay margin left or auto အဲ့ဒါကြည့်လိုက်တူဒီ boom အပြည့်ဒီဘက်ထိကိုနေရာဆန်းသလောက်ယူသွားလိမ့်မယ်အဲ့လိုပဲကျွန်တော်တို့ဒီ margin right of auto အဲ့ဒါဘာဖြစ်သွားမလဲဆိုတူဒီဘက်ကိုလည်းဆန်းသလောက်ယူသွားမယ်အဲ့ဒါကျွန်တော်တို့ဟာဒီအလဲရောက်သွားပြီ okay အဲ့ဒါဆို cool အဲ့ဒါဆိုပါတော့တစ်ချက်လေးဆက်ပြီးကြည့်ကြည့်အောင်အဲ့ဒါဘာလဲဆိုကျွန်တော်ဒီမှာပြောချင်တာတစ်ခုရှိရဲအဲ့ဒါဘာလဲဆို CSS ရဲ့ logical property လေးကိုတချို့ပြောချင်တယ်အဲ့ဒါဘာလဲဆိုကျွန်တော်ဒီခုလိုမျိုး margin left margin right auto ရေးနေမယ်ဆိုတာကျွန်တော်ဘယ်လိုလုပ်လို့ရလဲဆို margin inline of auto အဲ့ဒီကဘာကိုပြောလိုက်တာလဲဆိုရင်ခုနကောင်နဲ့အတူတူပဲ margin inline ဆိုတာ margin left နဲ့ margin right ကိုပြောတာဒီကောင်ရဲ့ logical property နဲ့ပတ်သက်တဲ့ video လေးကျွန်တော်ဒီမှာလုပ်သွားဖို့ရရှိတယ်အဲ့ဘာလဲဆိုမှအကြမ်းပြပြောရမယ်ဆိုရင်ကျွန်တော်တို့ web ပေါ်မှာစာရေးကြတဲ့အခါမှာပေါ့ language တွေမှာဆိုရင်left to right language တွေရှိရဲဥပမာ English လိုမျိုးကျွန်တော်ဘယ်ဘက်ကနေညာဘက်ကိုရေးတယ်ဥပမာတချို့ language ဆိုရင်ညာဘက်ကနေဘယ်ဘက်ကိုရေးရဲအဲ့လိုကိစ္စတွေကိုကျွန်တော်တို့ဒီ web ပေါ်မှာသုံးခဲ့မယ်ဆိုရင်အခုဒီ website မှာအခုလိုမျိုးကျွန်တော်တို့ကဆိုတော့ဒီ အဲ့ကောင်นี้အခုဒီကိစ္စမှာဆိုကျွန်တော်တို့ကဘယ်ဘက်ကနေညာဘက်ကိုရေးတဲ့ language အဲကြောင့်ကျွန်တော်ကဒီဘယ်ဘက်လေးမှာ padding လေးထားခြင်းတယ်ဆိုဥပမာဆိုတော့ကိုက padding left လို့ထားလိုက်မယ်ဆိုရင်ကျွန်တော်တကယ်လို့ဒီကောင်นี้ left to right language မလို့ right to left language ဆိုရင်ကျွန်တော်တို့ရဲ့ padding left ကြီးဒီဟိုဘက်ကြီးမှရှိခဲ့မှာပြောချင်တာဆန့်ကျင်ဘက်ကြီးဖြစ်သွားမှာဗျအဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးဖြစ်ချင်မှာမဟုတ်အဲကြောင့်ဒီ CSS ရဲ့ logical property ဆိုတာလာတာသူမှဆိုရင် margin inline ဆိုရင် margin inline stat ဆိုတာပြောချင်တာက language ရဲ့စာရေးတဲ့အစ okay အဲ့ဆိုဒီမှာကျွန်တော်ရဲ့ left ဖြစ်လိုက်မယ် margin inline and ဆိုတာ right ဖြစ်လိုက်မယ်အခုဒီ English language မှာဆိုရင်အဲ့လိုပဲပြောချင်တာဒါဒီ margin inline ဆိုတာ left stat ကော and ကောရဲ့ shorthand property ဒီမှာကျွန်တော်နှစ်မျိုးသုံးလို့ရတယ် auto ဒါဆိုအတူတူပဲဒီမှာကျွန်တော်ဆိုပါတော့300 pixel auto အဲ့ဒါကြည့်လိုက်ကျွန်တော်ဒီဘက်ကနေရာပုံများလိမ့်မယ် okay အဲ့ဒါဒါဒီ shorthand property ပဲ okay အဲ့ဒါဒီမှာ auto လို့ပဲသုံးလိုက်မယ်အဲ့လိုပဲ margin block မှာဆိုရင် language တွေမှာအပေါ်ကနေအောက်ကိုရေးတဲ့ language ရှိတယ်ဥပမာဆိုပါတော့ကျွန်တော်တို့က top to bottom ရေးတဲ့ language တစ်ခုမှာကျွန်တော်ကpadding top ဆိုပြီးသုံးခဲ့မယ်ဆိုရင်ကျွန်တော်တို့အတွက်မှားသွားလိမ့်မယ်ပေါ့ okay ကိုဖြစ်ချင်တာဖြစ်မှာမဟုတ်အဲ့တော့ဒီမှာ logical property ဆိုတာဒါပါပဲအကြံပြအဖြစ်cool အဲ့ဆိုရင်ဒီမှာရပြီကျွန်တော်ဒီမှာ padding inline auto အဲ့ဒါအမြဲတမ်း left right auto ဖြစ်နေလိမ့်မယ်ဒီဘယ် language နေcool stuff အဲ့ဒါဒီမှာတစ်ချက်ကြည့်ကြအောင်အဲ့ဒါဆိုပါတော့ကျွန်တော်ကတကယ်လို့ဒါဒီ wrapper ကြီးကိုကျွန်တော်ဘာလုပ်လို့ရလဲဆို display flex လို့လုပ်လို့ရတယ်ဘာလို့ဆိုကြည့်လိုက်ကျွန်တော်ရဲ့ဒီ HTML ထဲမှာဒီမှာ wrapper ဆိုတဲ့ container ထဲမှာဒီ header တွေ hero တွေ site တွေဒါတွေအကုန်လုံးရှိရကျွန်တော်အကောင့်တွေကိုအခုကျွန်တော်ရဲ့ဆိုပါတော့ဒီလို design လေးကိုကျွန်တော်ချတော့မှာ okay အဲ့ဒါဆိုပါတော့ကျွန်တော်ဒီမှာ display flex လို့လုပ်လိုက်တဲ့အခါမှာဒီမှာကျွန်တော်သိပြီလား flex ရဲ့သဘောအတိုင်းဒီ available space ရှိသလောက်ကိုရှိသမျှ content တွေကိုမဆန့်အောင်ထည့်သွားမယ် okay ဒါ flex ရဲ့သဘောပဲအဲ့ဒါဒီမှာကျွန်တော်ဒီလိုမျိုးဖြစ်သွားပြီ okay ဒါကြီးကမဖြစ်ချင်ဘူးအဲ့ဒါဒီမှာကျွန်တော်ပြောချင်တာဗာလဲဆို flex basis ဆိုတဲ့ properties လေးကိုပြန်ပြောချင်တာ flex basis ဆိုတာပြောရမယ်ဆို flex child တွေရဲ့သူတို့ရဲ့အဖြစ်ချင်ဆုံးဆန္ဒ okay အဖြစ်ချင်ဆုံးဆန္ဒဆိုတာဥမာဒီမှာကျွန်တော်က dog header ကျွန်တော်ရဲ့ header လေးဒီ header လေးကိုကျွန်တော်ဆိုပါတော့ကျွန်တော်ဖြစ်ချင်ဆုံးนี้သူဒီ100ဖြစ်စေချင်တာ okay အဲ့ဒါဒီမှာကြည့်တာ flex basis 100% boom အဲ့ဒီမှာဘာမှဖြစ်အောင်မဟုတ် okay ဘာလို့လဲဆိုပြောပြမယ်အဲ့ဒီမှာကြည့်လိုက် flex basis ကိုဒီလိုပေးလိုက်တဲ့ခါမှာဒီလိုလေးနေရာတော့ခြားသွားတယ်အဲ့ဒါဘာလို့လဲဆိုဒီမှာကြည့်တာနောက်ထပ်ကျွန်တော်ဒီ parent ကိုဒါ flex wrap equal wrapped okay အဲ့ဒီမှာ control s
ကြည့်လိုက်ဒါမျိုးဖြစ်သွားပြီ cool okay အဲ့ဒါဘာဖြစ်သွားလဲဆိုရင်ပြောရမယ်ဆိုရင်ကျွန်တော်ဒီ header ကိုဖြစ်ချင်ဆုံးဒီ header ဒီ100%အပြည့်ဖြစ်ချင်တာ okay ဒီကောင်ဖြစ်ချင်ဆုံးဒီ100%အပြည့်ဖြစ်ချင်တာဒါပေမဲ့ခုလိုသူဒီပြောမယ်ဆို sorry 100%အပြည့်ဖြစ်ချင်တာအဲ့တော့သူဒီပြောမယ်ဆိုဒီ flex wrap တွေကဘာကိုပြောလိုက်လဲဆိုရင်မဆန့်တော့တဲ့အခါမှာခုနလို flex ဒီ default ရဆိုရင် flex wrap ဒီ no wrap သူဒီဘယ်လိုပြောရမလဲ no wrap မဖြစ်ဘူးပေါ့အဲ့ဒါ content တွေကိုမဖြည့်မဆန့်အောင်ဖြည့်သိပ်ထည့်မယ်လို့ပြောချင်တာအဲ့တော့ဒီမှာ flex wrap ကို wrap လုပ်လိုက်တဲ့အခါမှာမဆန့်တော့ရင်အောက်ကိုဆင်းပေးပါလို့ပြောလိုက်တာပဲအဲ့ဒါဒီမှာဒီ header ဒီ100ဖြစ်ချင်တာအဲ့တော့တေးကြတယ်မဆန့်တော့ဘူးသူဒီအပြည့်ယူချင်တဲ့ကောင်အဲ့ကြောင့်ဒီကောင်ကြီးအောက်ဆင်းသွားတာဒါလေးပဲ okay cool အဲ့ဒါဒီမှာဒီ flex wrap ဆိုတဲ့ property လေးသူဒီ default flex မှာဆိုရင်အများနဲ့ no wrap cool okay ဆိုပါတော့ကျွန်တော်ကဒီမှာတဲ့ဒီကောင်လေးကိုအခုဒီရဲ့နည်းနည်းလေးလောက်လိုက်မယ်ဒီ header လေးကိုအဲ့ဒါကျွန်တော်ကဗာလဲဆိုတော့ဒီမှာ .header okay sorry .hero session ကျွန်တော်ရဲ့ hero session တွေက paragraph လေးကိုဆိုပါတော့ width of 70% နည်းနည်းလေးလောက်လိုက်တာဗာလဲဆိုကျွန်တော်ဒီမှာ line လေးကိုနည်းနည်း collapse ဖြစ်နေစင်လို့ okay 16% maybe okay cool ဒါမျိုးလေးပေါ့အဲ့ဒါမှာကျွန်တော်ဒီလိုလေးရှင်းနေလိုက်မယ်ပြီးရင်ကျွန်တော်ဒီမှာနည်းနည်း margin button လေးတွေလိုက်ထည့်လိုက်မယ် okay .hero margin button of 1m okay cool ဒါလေးထားလိုက်မယ်အဲ့ဒါဆိုပါတော့ကျွန်တော်ဒီမှာနည်းနည်းလေးထပ်ပြီးလုပ်ကြည့်ခြင်းနဲ့အဲ့ဒါပါလဲဆိုကျွန်တော်ဒီမှာဒီ design လေးကျွန်တော်ကလုပ်ချင်တာ okay အဲ့ဒါဒီမှာဒါမျိုးလေးဒီလို layout လေးဖြစ်ချင်တာ flex နဲ့ကျွန်တော်ရေးမယ်အဲ့အတွက်ကိုကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုကျွန်တော်ဒီ HTML မှာပြန်သွားကြည့်လိုက် okay အဲ့ဒါဒီမှာကျွန်တော်ဒီ wrapper ထဲမှာ header ဆိုတာရှိတယ်သူဒီအပြည့်နေရာယူလိုက်ပြီးကျွန်တော်တို့တည်ပြီးသားအဲ့ဒါပြီးဒီမှာ hero session သူဒီလည်းအပြည့်ယူလိုက်တဲ့က flex basis ဒီ 100% ဖြစ်ရမယ် okay ဘာလို့ဆိုသူဒီတက်နိုင်နေများဒီမှာအပြည့်ကိုဖြည့်ပြီးယူနေချင်တာအဲ့တော့ဟုတ်ပြီအဲ့ဒါကျွန်တော်ဒီမှာဒီအဖြစ်ချင်တာကဒီ aside လေးဒီ articles လေးရဲ့ဘေးချင်းရှင်ရဖြစ်ချင်တာ okay အဲ့တော့ကိုကျွန်တော်ဘယ်လိုရေးကြမလဲပေါ့အဲ့တော့ကိုကျွန်တော်ဘယ်လိုရေးလို့ရမလဲဆိုရင်ကျွန်တော်ဒီ .article okay ဒီ articles လေးကျွန်တော်ဒီမှာဒီနှစ်ခုကိုဘေးချင်းရှင်ရဖြစ်အောင်လုပ်ဖို့ဆိုရင်ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုကြည့်တာ flex basis of 15% okay ဒီက control s လုပ်လိုက်တဲ့အခါမှာကြည့်လိုက်သူဒီဖြစ်နေနေများဒီဖြစ်ချင်တာဒီ50% ပဲဖြစ်ချင်တာအဲကြောင့်သူဒီတိုင်းဖြစ်နေနေမယ် okay အဲ့လိုပဲကျွန်တော်ဒီမှာ .aside မှာဒါ flex basis of 15% အဲ့ဒါကြည့်လိုက် boom ကြည့်လိုက်သူတို့ဒီဒါမျိုးဘေးချင်းရှင်ရဖြစ်သွားတယ် okay အဲ့ဒါဒီမှာကျွန်တော်ဆိုပါတော့ကျွန်တော် design မှာဒီကောင်လေးကဒီညာဘက်ကိုရောက်ချင်တာအဲ့တော့ကိုကျွန်တော်ဘယ်လိုလုပ်ကြမလဲအဲ့ဒါဒီမှာ flex မှာမှတ်မိလား order ဆိုတဲ့ဟာရှိတယ်အဲ့ဒါဘာလဲဆိုတော့ဒီမှာဆိုပါတော့ကျွန်တော်ကဒီ aside ကိုဒါတကယ်လို့လား order of 2ကျွန်တော်ဒီကြည့်လိုက် boom ကြည့်လိုက် cool အဲ့ဒါဒီမှာကျွန်တော်နည်းနည်းလေးဆက်လုပ်လို့ရတာဆိုတော့ကျွန်တော်ဒီမှာ flex basis ကို 70% maybe 30% ဒီမှာကျွန်တော်ဒီကြည့်လိုက် okay ဒါဆိုကျွန်တော်လိုချင်တဲ့ behavior လေးဖြစ်သွားပြီပဲအဲ့ဒါဒီမှာမှနည်းနည်းလေးဆက်လုပ်လို့ရသေးတာဗာလဲဆိုတော့ဆိုပါတော့ကျွန်တော်တို့ကဒီမှာ scroll တဲ့အခါမှာဒီကောင်လေးကိုဒီထိတ်မှာချိတ်နေခဲ့ခြင်းနဲ့အဲ့တော့ကိုကျွန်တော်ဘယ်လိုလုပ်လိုက်အောင်မလဲဆိုဒီ dot aside မှာ position sticky of top of 0 okay ဒါဒီ position sticky ကိုမသိဘူးဆိုရင်ကျွန်တော်ဒီရဲ့ channel မှာဒီ sticky နဲ့ပတ်သက်တဲ့လုပ်လို့ရတဲ့ trick တွေအများကြီးပြောဘူးတဲ့အကောင်လေးကိုတစ်ချက်ကြည့်okay အဲ့ဒါဒီမှာကျွန်တော် position sorry aside မဟုတ်ဘူး aside ထဲက article ဖြစ်ရမှာ okay ဒီမှာကျွန်တော်ဖြစ်ချင်တာဒီ aside ထဲကဒီ announce ဆိုတဲ့ကောင်လေးအဲ့ဒါကျွန်တော်ကဒီ position sticky ကိုဘယ်ကောင်ပေးလိုက်မလဲဆိုရင် dot aside ထဲကdot announce ဆိုရပြီလေ dot announce position sticky top 0အဲ့ဒါကြည့်လိုက် cool အဲ့ဒါဒီမှာကျွန်တော်နည်းနည်းလေးဆို10% maybe ဒါလေးကကျွန်တော်တို့ရဲ့ event notice လေးပေါ့အဲ့ဒါဒီမှာ cool အဲ့ဒါဒီမှာကျွန်တော်တို့ဟာဒီအမြဲတမ်းပြောမယ်ဆို flex ထဲကနေမထွက်ဘဲနဲ့အမြဲတမ်းဒီလိုလေးဖြစ်နေနေမယ်ပေါ့ဒါဆိုသုံးလို့ရတဲ့ trick လေးတစ်ခုပဲ okay အဲ့တော့ကျွန်တော်တို့ပြောရမယ်ဆိုရင်အခုထိကျွန်တော်တို့ဒီရဲ့ articles ကို flex wrap ဆိုပြီးကျွန်တော်တို့လုပ်လိုက်ပြီအဲ့တော့သူတို့ကပြောမယ်ဆိုရင်အပြည့် 100% နေရာယူဖို့လုပ်လိုက်မယ်ပေါ့အဲ့ဒါဆိုပါတော့ကျွန်တော်ကအခုဒီတိုင်းအပြည့်ကြီးဖြစ်မနေချင်ဘူးအဲ့တော့ကျွန်တော်ဘယ်လိုလုပ်လို့ရမလဲဆိုတော့ဆိုပါတော့ကျွန်တော်ဒီရဲ့HTML မှာပြန်ကြည့်လိုက်မယ်ဆိုရင်ဒီ articles ထဲကသူ့ရဲ့ flex child တွေရဲ့ flex basis ကိုပေးလိုက်မယ်ဆိုရင်ကျွန်တော်တို့ရပြီအဲ့တော့ဆိုပါတော့ကျွန်တော်က dot card ပေါ့ okay ပြီးရင်ကြည့်တာကျွန်တော်တကယ်လို့ဒါ flex basis ကို300 pixel လို့ထားလိုက်မယ်ဆိုရင်ချက်ကြည့်လိုက်အဲ့ဒါသူတို့ဒီတိုင်းလေးဖြစ်သွားလိမ့်မယ်
okay သူတို့ဒီတက်နိုင်တယ်များ300 pixel ဖြစ်ဖို့ကြိုးစားနေလိမ့်မယ်300 pixel ထက်မဖြစ်နိုင်တဲ့အခါမှာသူတို့ဒီအောက်ကို flash wrap အတိုင်းအောက်ဆင်းသွားမယ်ပေါ့အဲ့ဒါကျွန်တော်ဒီမှာ responsive ကလေးကိုဖွင့်ပြီးတော့မှကြည့်မယ်ဆိုရင်ဒီတိုင်းကြည့်လိုက်ဒီမှာ okay အဲ့ဒါသူတို့ဒီမှာ300 pixels ဖြစ်နိုင်စမ်းနိုင်တယ်များစမ်းဖို့ကြိုးစားတယ်အဲ့ဒါ300 pixel မစမ်းနိုင်တဲ့အခါမှာဆိုရင်သူတို့ဒီခုလိုမျိုးအောက်ကိုဆင်းသွားမှာပေါ့ခုအဲ့ဆိုရင်ဒီမှာကျွန်တော်တို့မလိုချင်တာကြီးကကြည့်လိုက်ဒီနေရာမှာ spacing ကြီးရှိနေတာပဲအမှန်တကယ်ကျွန်တော်တို့ပြောတဲ့ flash grow ဆိုတဲ့ property လေးကအသုံးဝင်လာပြီအဲ့ဒါကျွန်တော်ကတကယ်လို့လာဒီမှာ flash grow equal 1ဒါမျိုးထားလိုက်ပြီဆိုရင်ဒီမှာ control s ဆိုပြီးတစ်ချက်ကြည့်ကြလိုက်အဲ့ဒါသူတို့ဒီကြည့်လိုက်နေရာလွတ်နေတဲ့အခါမှာသူတို့ဒီတက်နိုင်တယ်များ300 pixel ထက်ကျော်နေတဲ့အခါမှာဆိုရင်သူတို့ဒီအဲ့နေရာကိုအပြည့်ဖြည့်မယ်300 pixel ဖြစ်နိုင်တဲ့အခါမှာဆိုရင်ကြည့်လိုက်သူတို့ဒီနောက်ထပ် cut တစ်ခုကိုထပ်တိုးလိုက်မယ်ပေါ့အဲ့ဒါဒီမှာကျွန်တော်တို့ပြောမယ်ဆိုနည်းနည်း fluid တွေရပြီပဲဒီမှာဆိုကျွန်တော်ဒီမှာဒါမျိုး tablet site မှာဒါမျိုးလေးဖြစ်နေလိမ့်မယ်ဘာလို့ဆိုကျွန်တော်တို့ဒီတဲ့အတိုင်းပဲကျွန်တော်တို့ပေးထား70 30ဆိုတော့ဒီအတိုင်းဒီဘက်ကတေးသွားပါအဲ့ဆိုကျွန်တော်ဒီမှာ tablet site အတွက် media queries မှာကျွန်တော်တို့ရဲ့ဒီ flash basis value လေးကိုဒီကောင်လေးနှစ်ခုကိုပြောင်းပေးလိုက်အဲ့ဆိုအဆင်ပြေလိမ့်မယ်အဲ့ဆိုရင်ဒီမှာရပြီအဲ့ဆိုဒီမှာကျွန်တော်တို့ဒီလိုမျိုး behavior လေးရပြီပဲအဲ့ဆိုတော့ကျွန်တော်ဒီမှာအခုဒီမှာနည်းနည်းလေးစမ်းသိချင်တာဗာလဲဆိုဥမာဆိုပါတော့ကျွန်တော်ဒီ article ရဲ့တချို့တော့ article လေးတွေကိုကျွန်တော်မှာဂျားထဲမှာကြော်ညာထည့်ချင်တာလိုမျိုးအဲ့လိုမျိုးလေးတွေကျွန်တော်တို့ဘယ်လိုလုပ်လို့ရမလဲပေါ့အဲ့ဆိုပါတော့ကျွန်တော်တကယ်လို့တာ okay ဆိုပါတော့ကျွန်တော်ဒီမှာ cat တစ်ခုဗျာဘယ်တစ်ခုနေနေ okay ဒီရဲ့ဒီတတိယတစ်ခုမှာ okay ဒီတတိယတစ်ခုပဲဆိုတော့ဒီစရုပ်ထတစ်ခုမှာကျွန်တော်ကအကောင့်လေးကိုကြော်ညာအနေနဲ့ထည့်လိုက်မယ် okay အဲ့ဆိုတော့ဒီမှာဘယ်လိုလုပ်လိုက်မလဲဆိုတော့ဒီ articles ရဲ့စရုပ်ထတစ်ခု1 2 3 4မှာကျွန်တော်ဆိုပါတော့ကျွန်တော်ဒီမှာ ADX ဆိုတဲ့ကောင်လေးထည့်လိုက်မယ်အဲ့ဆိုဒီမှာကျွန်တော်ဒီတခြားတော့ session တွေဖြစ်လိုက်မယ်တခြားတော့ content တွေဖြစ်လိုက်မယ်အဲ့တော့အဲ့ဆို cool အဲ့ဆိုဒီမှာကျွန်တော်ဘယ်လိုလုပ်လဲဆိုကြည့်တာ .ads ကြာကျွန်တော်ဒီကောင်ကိုဒါ flex basis of 100% အဲ့ဒါကြည့်တာဘာဖြစ်သွားမယ်ထင်လဲ control s အဲ့ဒါကြည့်လိုက်သူဒီခုလိုမျိုး cross section အနေနဲ့အပြည့်နေရာယူသွားလိမ့်မယ်ဘာလို့ဆိုသူဒီ cool အဲ့ဒါကျွန်တော်တစ်ချက်ကြည့်လိုက်တော့အဲ့ဒါဒီမှာ background color transparent အဲ့ဒါကျွန်တော်ဒီ background color ပျောက်သွားလိမ့်မယ်အဲ့ဒါမှနည်းနည်းလေးချားခြင်းနေဆိုရင်ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုရင်ဆိုပါတော့ border left solid 1 pixel corel okay အဲ့ဒါမှကျွန်တော်ဒီ cool ကြည့်လိုက်ဒီလို section လေးရမှာပဲအဲ့ဒါကျွန်တော်ဆိုပါတော့margin top margin block okay equal 1m အဲ့ဒါကျွန်တော်နည်းနည်းလေး space out လုပ်လို့ရတာပေါ့အဲ့ဒါကျွန်တော်ဆိုပါတော့3 pixel ဒါမျိုးလေး okay အဲ့ဒါကျွန်တော်တို့ဒီနည်းနည်းလေးဒါမျိုးလေးပေါ့ cool အဲ့ဒါမှကြည့်လိုက်ကျွန်တော်ဒီမှာသူဒီခြုံလာတဲ့ခါမှာဆိုလဲကြည့်လိုက်သူဒီကနေသူဒီမှာ responsive အနေနဲ့ကြံခဲ့မဲ့နောက်ဆုံး mobile view ကိုပြန်ရောက်သွားတဲ့ခါမှာသူတို့ဒီကြည့်လိုက်ပုံမှန်အတိုင်းပြန်ဖြစ်သွားတယ် okay အဲ့ဒါမှကျွန်တော်ရဲ့ဒီ ADS ကိုnormally အပြင်ဒီထဲမှာထည့်မယ်ဆိုတော့ကျွန်တော်အပြင်ဘက်ဆုံးမှာထည့်လိုက်မယ်ဘာလို့ဆိုကျွန်တော်တို့ဒီ mobile phone မှာရောသူဒီကြည့်လိုက်ဒါမျိုးလေးပဲကြံခဲ့မယ်အဲ့ဒါမှကျွန်တော်တို့ flash နဲ့ပတ်သက်ပြီးကြည့်လိုက် cool အဲ့ဒါမှ sorry အဲ့ဘာလဲဆိုတော့ကျွန်တော်ဒီမှာ ADS မှာကျွန်တော်အောက်မှာဒါလေးပြန်ထည့်ပေးဖို့လိုတယ် ADS flex basis go 100% ဒါမျိုးလေးပြန်ထည့်ပေးလိုက် okay အဲ့ဒါမှ cool stuff အဲ့ဒါမှကျွန်တော်တို့လုပ်လို့ရတာလေးတွေပေါ့အဲ့ဒါမှကျွန်တော်ဒီတေးသွားတဲ့အခါမှာဒါမျိုးလေးဖြစ်လိမ့်မယ်အဲ့ဒါမှသူဒီတော်နေသူ responsive ဖြစ်နေလိမ့်မယ်ပေါ့အဲ့ဒါမှကျွန်တော်တို့ပြောချင်တာဒီမှာ flex နဲ့ပတ်သက်ပြီး flex wrap တွေ flex basis တွေအကြောင်းကိုကျွန်တော်ဒီမှာအသေးစိတ်အဓိကပြောခဲ့ရပဲပြီးတော့ဒီမှာ flex နဲ့တွဲသုံးလိုက်ရတဲ့ဒီ position sticky လေးရောပေါ့အဲ့ဒါမှကျွန်တော်တို့အဲ့ဒါ cool အဲ့ဒါမှဒီဗီဒီယိုလေးတော့ပါပဲကျွန်တော်နောက်ရကြအဲ့ဒီမှာ grid နဲ့ပတ်သက်ပြီးလိုက်ဒီလိုတချို့တော့ layout responsive layout လေးကိုနည်းနည်းစမ်းရည်ကြည့်ကြပါ